ခွေးတိုင်းပခုတ်ကူမြို့နယ်ညောင်ကျပင်ကြီးရွာရှိအာနာသိန်းစစ်တပ်စစ်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတနက်တက်လက်တင်းစီရမိကြောင်းပခုတ်ကူမြို့နယ်ပကဖားကယနေ့တွင်တည်င်းထုတ်ပြန်ထားပါသည်ယနေ့နေ့လယ်12နာရီခွဲခန့်တွင်ညောင်ကျပင်ကြီးရွာရှိအာနာသိန်းစစ်တပ်လက်အောက်ခံတပ်ဖွဲ့ဝင်များကိုပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါသည်အဆိုပါတိုက်ခိုက်မှုအတွင်အာနာသိန်းစစ်တပ်ဘက်ကယူဇော်ဒီ3ဦးတည်ဆုံးခဲ့ပြီးရှော့ဂန်တစ်လက်ကိုတင်းစီရမိကြောင်းပခုတ်ကူပကဖားကပြောဆိုထားပါတယ်။ယင်းစစ်စင်ရေးကိုပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖားတခွဲတင်းနဲ့ပခုတ်ကူခရိုင်တင်းကြီး73တို့ပူးပေါင်း၍ဆောင်ရွက်ခဲ့တာဖြစ်ပါတယ်။